ခွာရေဒီမှာပပစကားပြောချင်လို့တဲ့ဟာပါဟယ်လိုအေးဖိုးခွာရေ Merry Christmas ပါ ဘာဒီရတယ် အေးပပလေးတတိရတယ်ကွာဒါနဲ့ကြောင်းပေးရမှာမိုးကိုရောအလုပ်ကူဖြစ်လား ကူတယ် နောက်ဆိုရင်မိုးကိုဆက်ကူလိုက်အောင်နော်ပပလှုပ်လိုက်အောင်မယ်ဒါပဲဖိုးခွာရေ ပပဘယ်တော့မှပြန်လာမှာလဲခရစ်စမတ်နေ့ကိုရောက်တော့မယ်ဒီနေ့ခရစ်စမတ်အထီးကျလိုက်တာမနေ့ကဒီချေဆိုပပနဲ့အတူတူအရစနေပြီဒီတော့ပပမရှိဘူးဟဲခွာဘာဖြစ်နေရလဲမျက်နှာလည်းမကောင်းပါလားခွာ ပပဒီရလို့ အော်ခွာလေးရဲ့ဒီနှစ်မှာလေခွာSanta Clausဒီမှာလူကျင်တာကိုမတောင်းအောင်သိမလားအဲ့ဒါဆိုလို့ရှိရင်ဒီမှာခွာSanta Clausဒီမှာလူကျင်တဲ့ဟာကိုဒီမှာရေးပြီးလို့ရှိရင်ခြေအီးလေးနဲ့တော့ထည့်ထားလိုက်နော်ဒါဆိုလို့ရှိရင် Santa Claus ဒီကခွာလူကျင်တာကိုဖြည့်ဆည်းပေးလိမ့်မယ်တက်လားโอเคတယ်နော်โอเคအဲ့ဆိုမမိုးလောက်သွားလိုက်မယ်နော်ပပဒီရတယ်ပပအနာမှာရှိစေချင်တယ်不挂耶，不挂，不挂耶，不挂，不挂他的，不挂。爸爸，爸爸不如ပြန်ရောက်လာလဲ ခုခွားတို့တတိယလို့လေအဲ့ဒါဘာအလုတ်တွေမြန်တိမ့်ပြီးတော့ပိတ်ရဲ့အမိပြန်လာတာဒါပေမဲ့ကြပြကြရဆိုတော့ဒါတို့အတွက်လက်ဆောင်မဝယ်လာမိဘူး လက်ဆောင်အရေးပချပပရှိရပြီဆန္ဒကဘူဘူကစာကြည့်ထားမြင်ပြီးပါခုပို့ပြထင်တယ်ကျေးဇူးတင်ပါတယ်ဆန္ဒကဘူဘူရေပပပြန်ရောက်လာလို့ရမ်းပြောတယ်